ကျမ်းမာတော်မူကြပါသားခင်ဗျာခုတစ်ပတ်ကျွန်တော်တင်ပြမှာကတော့ပြီးခဲ့တဲ့ရက်များကမြန်မာနိုင်ငံနဲ့အညီပတ်ဝန်းကျင်ဒေသတွေမှာဖြစ်ပေါ်ခဲ့တဲ့မိုးလေဝသအခြေအနေတွေနဲ့လာမယ့်ရက်တွေမှာရေပုံရအဖြစ်ကြုံတွေ့နိုင်တဲ့မိုးလေဝသအခြေအနေကြိုတင်သုံးသပ်ချက်တို့ကိုစတင်တင်ပြတော့မှာဖြစ်ပါတယ်ဒီတစ်ပတ်ပထမဆုံးတင်ပြလုပ်တဲ့အကြောင်းအရာကတော့လက်ရှိဇူလိုင်လအတွင်းမြန်မာနိုင်ငံတဝက်မှာရွာသွန်းခဲ့တဲ့မိုးရွာသွန်းမှုအခြေအနေကိုဂျိုတုတိုင်းတာချက်များအပေါ်တွေ့ရှိချက်များကိုတင်ပြလိုပါတယ်ပြီးခဲ့တဲ့ဇွန်လ1ရက်နေ့ကနေ29ရက်နေ့အထိရွာသွန်းခဲ့တဲ့မိုးရွာသွန်းမှုအခြေအနေများကိုကြည့်တဲ့အခါတော့ဘင်္ဂလားပြည်တော်မှာမုတ်တုံလေးအများအဖြစ်အားကောင်းနေခဲ့တဲ့အတွက်မုတ်တုံမိုးပြင်းပြင်းထန်ထန်ရရှိခဲ့တာတွေ့ရပါတယ်အထူးဖြင့်မြန်မာနိုင်ငံအနောက်ဘက်မှာရှိတဲ့ရခိုင်ပြည်နယ်ရခိုင်ကိုင်းဥဒန်းဒေသမွန်ပြည်နယ်တို့မှာမိုးကြီးအများဆုံးရရှိခဲ့ပြီးတော့ကြံဒေသတွေဖြစ်တဲ့အေရော်တီတိုင်းရန်ကုန်တိုင်းပဲခူးတိုင်းကရင်ပြည်နယ်စတဲ့ဒေသတွေမှာလည်းနေရာအနှံ့ပြားမိုးရွာသွန်းခဲ့တာတွေ့ရပါတယ်။ကိုနေပိုင်းဒေသများအနေနဲ့တော့ကချင်ပြည်နယ်စကိုင်းတိုင်းတစ်ပိုင်းချင်းပြည်နယ်တို့မှာမိုးအများဆုံးရွာသွန်းခဲ့တာတွေ့ရပါတယ်။မိုးအများဆုံးရရှိတဲ့ဒေသကတော့မြန်မာနိုင်ငံလေပိုင်းစကန်တိုင်းအောင်ပိုင်းမကွေးတိုင်းမန္တလေးတိုင်းတိုင်းဒေသတိုင်းဆိုရာဒေသတဝက်ဟာမိုးအနေဆုံးရရှိတဲ့ဒေသဖြစ်ပြီးတချို့ဒေသတွေမှာခုချိန်ထိမိုးမြွာသေးတဲ့အတွက်စိုက်ပျိုးရေးလုပ်ငန်းအခက်အခဲဖြစ်တဲ့နေရာများလည်းရှိနေပါတယ်။ကြံဒေသတွေမှာတော့နေရာကွက်ကြားမှာနေရာကျဲကျဲမိုးရွာသွန်းနေတာကိုတွေ့ရပါတယ်။ဒီရွာသွန်းတဲ့မိုးရွာသွန်းမှုဟာပုံမှန်ရွာသွန်းမြေမိုးကြီးများနဲ့နှိုင်းယှဉ်ကြည့်တဲ့အခါမြန်မာနိုင်ငံရဲ့အရှိတောင်ပိုင်းဒေသအင်ဂျိုချိုင်းနာကျုံးစွယ်နဲ့ဆက်စပ်တဲ့ဒေသဖြစ်တဲ့ရှမ်းပြည်နယ်ရှေ့ပိုင်းရှမ်းပြည်နယ်တောင်ပိုင်းကယားပြည်နယ်ကရင်ပြည်နယ်မြောက်ပိုင်းဆုံးဒေသတနင်္သာရီတိုင်းတောင်ပိုင်းဆုံးစတဲ့ဒေသတွေမှာမိုးရွာသွန်းမှုဟာရွာသွန်းမြေကိုမပြည့်မီပဲရွာသွန်းမြေအောက်ကိုယောင်နေနေပါတယ်။ကြံဒေသတွေမှာတော့အနည်းနဲ့အများရွာသွန်းမြေထက်ကျော်လွန်ခဲ့ပြီးအထူးဖြင့်ရခိုင်ပြည်နယ်အေရော်တီတိုင်းမွန်ပြည်နယ်တို့မှာရွာသွန်းမြေရဲ့အထက်ကိုတိတိတသာကျော်လွန်နေကြတာကိုတွေ့ရပါတယ်မိုးလေဝသဂျူတုကတိုင်းတာပြည်ရဲ့လက်ရှိမိုးရွာသွန်းမှုဖြစ်ပေါ်နေတဲ့ဒေသများကိုကြည့်တဲ့အခါကမ်းရိုးတန်းဒေသများဖြစ်တာကိုတွေ့ရပါတယ်မိုးအငင်းငယ်မှာအသင့်အသင့်ရွာသွန်းနေပြီးတော့ကပလီပင်လယ်ပြင်နဲ့မုံတမကွေ့အတွင်းမှာမိုးအများဆုံးရွာသွန်းနေတာတွေ့ရပါတယ်မြန်မာနိုင်ငံမြောက်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းကချင်ပြည်နယ်စကိုင်းတိုင်းထယ်ပိုင်းတို့မှာလည်းမိုးညင်းငယ်မှာအသင့်တင့်ရွာသွန်းနေတာတွေ့ရပါတယ်။ကြံဒေသတွေမှာတော့တိမ်ညင်းငယ်သာဖြစ်ထွန်းနေတာကိုလက်ရှိအဖြစ်တွေ့နေရပါတယ်။ဆက်လက်ပြီးတော့တင်ပြလိုတဲ့အကြောင်းအရာကတော့ပြီးခဲ့တဲ့2018ခုနှစ်ကတည်းကပစိဖိတ်သမုဒ္ဒရာထဲမှာဖြစ်ပေါ်နေခဲ့တဲ့အယ်နီညိုရာသီဥတုဟာတပတ်တစ်ပတ်အာရုံနဲ့ကြာဆင်းလာနေပြီဖြစ်ပါတယ်။ပြီးခဲ့တဲ့ဇူလိုင်လ22ရက်နေ့ကထုတ်ပြန်ချက်အရအယ်နီညိုဆောင်ချက်ကြည့်ရှုဖို့တတ်မှတ်ထားတဲ့ area 4ခုမှာသုံးခုမှာအယ်လီညိုမရှိတော့တာကိုတွေ့ရတဲ့အတွက်အယ်လီညိုဟာလာမယ့်တစ်လဒါကာလအတွင်းမှာအယ်လီညိုမှဂျာနေရာသီဥတုကိုဥပြောင်းသွားတော့မယ်လို့ခန့်မှန်းရရှိထားပါတယ်။ဒါကြောင့်ဒီအယ်လီညိုဟာမကြခင်ပြီးဆုံးတော့မယ်ဆိုတာကိုခန့်မှန်းချက်များအရတွေ့ရှိနေရပါတယ်။ဒီနေ့တိုင်းတာရရှိတဲ့မြေမြေမိုးလေဝသအခြေအနေများကိုကြည့်တဲ့အခါအာရတောင်ပိုင်းဒေသမှာဖြစ်ပေါ်နေတဲ့မြေမြေမိုးလေဝသအခြေအနေများဟာမုတ်တုံရာသီမှာတွေ့ရလေရှိတဲ့ပုံစံနဲ့များစွာညကစွာတူလာတာကိုတွေ့ရတဲ့အတွက်အယ်လီညိုရာသီဥတုပြီးသွားတာနဲ့ပုံမှန်ရာသီဥတုကိုဥပြောင်းလာလို့မြင်လို့ပဲမျှော်လင့်ရပါတယ်မုတ်တုံလေဘီယာနဲ့ရဝံမုတ်တုံလေဘီယာနဲ့ဂျန်ဝါစတာတွေကိုမြင်တွေ့လာပြီးဖြစ်ပါတယ်တို့ညာလည်းထူးခြားမှုမှာတော့မုတ်တုံလေဘီယာနဲ့ရဝံမုတ်တုံလေဘီယာနဲ့ဂျန်ဝါအားလုံးတို့ဟာပုံမှန်အပြင်ဘင်္ဂလားပင်လယ်ရေပြင်ပေါ်အထိရောက်လာလေရှိပေမဲ့လို့လောလောဆယ်မှာတော့ကုန်းမော်ကိုပဲရောက်ရှိနေတာကိုတွေ့နေရပါတယ်မြန်မာနိုင်ငံအတွင်းမှာလည်းမုတ်တုံရာသီမှာမကြာခဏတွေ့ရလေရှိတဲ့မြန်မာနိုင်ငံတောင်ပိုင်းကနေပြီးတော့မြောက်ပိုင်းအထိတိုးဝင်နေတဲ့လေပြင်းများတောင်ကုန်းဖ
ဖြစ်ပေါ်နေတာတွေ့ရပါတယ်ဒါကတော့မိုးရွာသွန်းမှုယွံနေခြင်းရဲ့လက္ခဏာဖြစ်တဲ့အတွက်လာမယ့်တစ်ပတ်မှာမြန်မာနိုင်ငံမှာမိုးရွာသွန်းမှုများအနည်းငယ်ယွံနေကြစဉ်းစားဖို့ရရှိပါတယ်မိုးလျော်သားဂျိုတုကတိုင်းတာပြည်ရဲ့တင်ပုံရမြို့ဝကျုံပေါ်တောင်ပိုင်းဒေသနဲ့ကပ်လီပင်လယ်ပင်မြောက်ပိုင်းမိုးဒမကွေဒေသတွေမှာဒိမ်များထူထပ်စွာဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံမြောက်ပိုင်းကချင်ပြည်နယ်စကိုင်းတိုင်းတဲပိုင်းတို့မှာလည်းဒိမ်အင့်အင့်မှဒိမ်ထူထပ်နေပြီးတော့ကြံဒေသတွေမှာတော့အများအပြားဒိမ်ကြီးငယ်သာဖြစ်ထွန်းနေတာကိုတွေ့ကြရပါတယ်ဒေသပုံစံများအသုံးပြုပြီးတော့မုန်တိုင်းဖြစ်နိုင်မှုအလားအလာများကြိုတင်ခန့်မှန်းတဲ့အခါမှာဘင်္ဂလားပင်လယ်ရဲ့အနောက်မြောက်ပိုင်းနဲ့ဆက်စပ်တဲ့အနောက်လယ်ပိုင်းမှာလေထုမငြိမ်မသက်ဖြစ်ပေါ်နေပြီးမုန်တိုင်းဖြစ်ဖို့အလားအလာများဖြစ်ထွန်းနေတာကိုတွေ့ရပါတယ်။အဲဒါပေမဲ့လည်းဖြစ်ပေါ်နေတဲ့ဒေသဟာကုန်းတဝက်ရေတဝက်အနေထားဖြစ်နေပြီးလေပြင်းရတဲ့ရေဝန်းကလည်းကုန်းပေါ်မှာရောက်ရှိနေတဲ့အတွက်ကြောင့်မုန်တိုင်းတစ်ခုဖြစ်လာဖို့အလားအလာတော့နည်းနေသေးတယ်လို့ပဲသုံးသပ်ရရှိပါတယ်။ဘင်္ဂလားပင်လယ်မှာဖြစ်ပေါ်နေတဲ့ပင်လယ်ရေလိုင်းအမြင့်တွေကို NASA ဂျိုလူများရဲ့တိုင်တာချက်အရရခိုင်မြဝကျွန်းပေါ်နောက်ဘက်ကန်ယူရန်ဒေသမှာလိုင်းအမြင့်6ဘီမှ10ဘီကမ်းလွန်ဒေသမှာ10ဘီမှ10ဘီကမ်းရှိနေပါတယ်။အိန္ဒိယနိုင်ငံရဲ့အရှေ့မြောက်ဘင်္ဂလားပင်လယ်ရဲ့အနောက်လယ်ပိုင်းမှာတော့အဲ့ဒီဒေသမှာဖြစ်ပေါ်နေတဲ့လေထုမငြိမ်မသက်ဖြစ်ပေါ်မှုအရာလိုင်းအမြင့်12ဘီကမ်းထိဖြစ်ထွန်းနေတာတွေ့ရပါတယ်။မြဝကျွန်းပေါ်ဒေသရဲ့တောင်ဘက်မုတ်တမခွေမွန်တနင်္သာရီကမ်းရိုးတန်းမှာလိုင်းအမြင့်2ဘီမှ3ဘီကမ်းကမ်းလွန်ဒေသမှာ4ဘီမှ5ဘီကမ်းရှိနေတာကိုတိုင်းတာရရှိပါလေအခုရပိုင်းတွေမှာမြမပင်လယ်ပြင်မှာမကြကနလိုင်းအင်းတွေမှာလိုင်းကြီးနေပြီးတော့မိုးသက်လေပြင်းများလည်းတိုက်ခတ်နေလေရှိတဲ့အတွက်ပင်လယ်ပြင်မှာသွားလာနေတဲ့ရေရင်များနေတဲ့အထူးကပြုသွားလာဖို့လိုမှာဖြစ်ပါတယ်မကြကနလည်းရေရင်များတိတ်မောက်မှုများတည်င်းများကိုကြားသိနေရပါလေဒါကြောင့်မုတ်တုံလေအားကောင်းတဲ့ဒီကာလမျိုးမှာမြမရေပြင်မှာသွားလာနေတဲ့ရေရင်များအနေနဲ့လေတံဆိုင်တံကိုတည်ပြုသွားလာဖို့လိုမယ်လို့လည်းအသိပေးလိုပါတယ်။လာမယ့်တစ်ပတ်မှာမြဝကျုံပေါ်ဒေသဖြစ်တဲ့ AOD ရန်ကုန်တိုင်းဒေသကြီးနှစ်ခုကလွဲ့ရင်တော့ကြံတပြည်လုံးမှာမိုးဒင်တော်များဖြစ်ဖို့အလားအလာများရှိနေပါတယ်။အထူးသဖြင့်ချင်းပြည်နယ်၊ရှမ်းပြည်နယ်၊မန္တလေးတိုင်း၊စကိုင်းတိုင်းနဲ့မကွေးတိုင်းတို့မှာမိုးဒင်အောင်ပြဖို့အလားအလာဟာအများဆုံးရှိနေပါလေဇူလိုင်လ30ရက်နေ့မှာအောက်တိုဘာ6ရက်နေ့အထိမိုးလေဝသအခြေအနေကြိုတင်ခန့်မှန်းချက်များအရလာမယ့်တစ်ပတ်အတွင်းမှာတော့စောစောကတင်ပြခဲ့တယ်လို့မြန်မာနိုင်ငံဘာဝင်အာရှတောင်ပိုင်းတစ်ခုလုံးမှာရာသီဥတုဟာပုံမှန်ရာသီဥတုအတိုင်းရှိဖို့အလားအလာတွေ့နေရပါလေဘင်္ဂလားပင်လယ်ရဲ့တောင်ပိုင်းအင်ဒိုနီးရှားနိုင်ငံတစ်ဝိုက်မှာတော့ရွာသွန်းမြေမိုးအကျင်ဟာရွာသွန်းမြေကိုမပြည့်ပြည့်ပဲရွာသွန်းမြေအောက်ကိုယွံနေနေပါလေ။နေဘူးကျင်ခမကျင်များအနေနဲ့တော့လာမယ့်တစ်ပတ်အတွင်းမှာကချင်ပြည်နယ်စကိုင်းတိုင်းမန္တလေးတိုင်းမကွေးတိုင်းအေရဝတီတိုင်းတောင်ပိုင်းတို့မှာနေဘူးကျင်များအများဆုံးရှိနေပြီးတော့30မှ35ဒီဂရီစင်တီဂရိတ်ခန့်ထိရှိနေပါလေ။ကြံဒေသများမှာတော့နေဘူးကျင်များဟာ25မှ30ဒီဂရီစင်တီဂရိတ်ခန့်ရှိနိုင်တယ်လို့ခန့်မှန်းရပါတယ်။မိုးရွာသွန်းမှုခန့်မှန်းချက်အနေနဲ့တော့ကမ်းရိုးတန်းဒေသများမှာနေရာစစ်စစ်မှအနှံ့ပြားမိုးရွာသွန်းနိုင်ပြီးသူတွင်ရခိုင်ပြည်နယ်နဲ့မွန်ပြည်နယ်၊ကရင်ပြည်နယ်တို့မှာမိုးအများဆုံးရွာသွန်းနိုင်ပြီးနေရာကွက်မိုးကြီးနိုင်ပါတယ်။ကုန်းတွင်ပိုင်းအနေနဲ့တော့ကချင်ပြည်နယ်၊စကမ်းတိုင်းတဲပိုင်းတို့မှာနေရာစစ်စစ်မိုးရွာသွန်းနိုင်ပါတယ်။မြန်မာနိုင်ငံလေပိုင်းမကွေးတိုင်းမန္တလေးတိုင်းရန်ကုန်တိုင်းတိုင်းဒေသကြီးသုံးခုဆွန်ရာအေဒီယာတဝိုက်မှာအများအပြားဒိန်ကြီးငယ်သာဖြစ်ထွန်းနိုင်ပြီးတော့ကြံဒေသတွေမှာတော့နေရာကွက်ကြားမှာနေရာကြီးကြီးမိုးထစ်ချိုးရွာသွန်းနိုင်တယ်လို့ခန့်မှန်းရပါတယ်။ဘင်္ဂလားပင်လယ်မှာလက်ရှိအဖြစ်မုတ်တုံလေဟာဘင်္ဂလားပင်လယ်မြောက်ပိုင်းနဲ့အလယ်ပိုင်းတို့မှာအားကောင်းနေပါတယ်။မြန်မာနိုင်ငံမြဝကျုံပေါ်နဲ့ရခိုင်ပြည်နယ်တို့မှာလည်းမုတ်တုံလေအားကောင်းနေပြီးတော့မြန်မာနိုင်ငံတောင်ပိုင်းမွန်ပြည်နယ်၊ကရင်ပြည်နယ်တနင်္သာရီတိုင်းတို့မှာလည်းမုတ်တုံလေအားကောင်းနေကြတွေ့ရပါတယ်။လာမယ့်တစ်ပတ်အတွက်မုတ်တုံလေအင်အားအခြေအနေများကြိုတင်ခန့်မှန်းတဲ့အခါမှာအထူးဖြင့်ဘင်္ဂလားပင်လယ်အလယ်ပိုင်းမှာမုတ်တုံလေအားအလွန်ကောင်းနိုင်ပြီးတော့ကြံဒေသတွေအလုံးမှာတော့အများအပြားဖြင့်မုတ်တုံလေ
အကောင်းနိုင်တယ်လို့ကမ္ဘာရရှိပါတယ်မြန်မာနိုင်ငံအနေနဲ့လည်းမြန်မာနိုင်ငံတောင်ပိုင်းမြဝကျွန်းပေါ်အလဲပိုင်းဒေသများအထိမုတ်သုံးလေးအကျိုးဆက်ကိုရရှိခံစားနိုင်တယ်လို့ကမ္ဘာရရှိထားပါတယ်ဆက်လက်ပြီးကြင်ပြလိုတာကတော့မိုးလယ်ကာလရဲ့လက်ကျန်ကာလဖြစ်တဲ့လာမယ့်ဩဂုတ်လအတွင်းမှာမြန်မာနိုင်ငံတော်အမှာရွာသွန်းနိုင်တဲ့မိုးရွာသွန်းမှုအခြေအနေကိုကြိုတင်ခန့်မှန်းတဲ့အခါမြန်မာနိုင်ငံမြောက်ပိုင်းစကိုင်းတိုင်းတဲ့ပိုင်းကရှိန်ပြည်နယ်တို့မှာမိုးရွာသွန်းမှုအငင်းငယ်ရော့နေနိုင်ပေမဲ့လို့ကြံတပြီလုံးမှာတော့ရွာသွန်းမြင့်ရဲ့အထက်ကိုကျော်လွန်အောင်ရွာသွန်းနိုင်တယ်လို့ခန့်မှန်းရပါတယ်အထူးအဖြင့်မြန်မာနိုင်ငံမြေလက်ပိုင်းမြဝကျွန်းပေါ်နဲ့တောင်ပိုင်းဒေသတွေမှာရွာသွန်းမြင့်ထက်သိသိသာသာကျော်လွန်အောင်ရွာသွန်းနိုင်တယ်လို့ခန့်မှန်းရပါတယ်နေဘူးကြီးအနေနဲ့တော့လာမယ့်ဩဂုတ်လအတွင်းမှာမြန်မာနိုင်ငံမြောက်ပိုင်းဒေသတွေအရှေ့ပိုင်းဒေသတွေနဲ့အနောက်မြောက်ပိုင်းဒေသအလုံးတို့မှာတနည်းအားဖြင့်ကချင်ပြည်နယ်စကိုင်းတိုင်းတဲ့ပိုင်းရှမ်းပြည်နယ်ချင်းပြည်နယ်တို့မှာနေဘူးကြီးများကပြင်းပြဲတဲ့သိသိသာသာပုံနေပါတယ်။ကြံဒေသတွေမှာတော့ပြင်းပြဲကန်သာရှိပြီးတော့အနည်းဆုံး3.5ဒီဂရီစင်ဂရိတ်ခန့်ပြင်းပြဲတဲ့ပုံနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်။ညီကုန်းနေနဲ့တင်ပြလိုတာကတော့လာမယ့်တစ်ပတ်အတွင်းမှာကချင်းပြည်နယ်၊ရှမ်းပြည်နယ်မြောက်ပိုင်း၊ရှမ်းပြည်နယ်အရှေ့ပိုင်းတို့မှာခရိုင်လုံရောင်ကြီးအညုံကင်းများဟာလွန်ခဲ့တဲ့အဆင့်တိပြန်လည်မြင့်တက်လာနိုင်ပါတယ်။စောစောကတင်ပြခဲ့သလိုမြန်မာနိုင်ငံမြောက်ပိုင်းဒေသများမှာအပူချိန်ဟာပုံမှန်တဲ့ပုံနိုင်တဲ့အနေအထားရှိနေပြီးမိုးရွာသွန်းမှုဟာရွာသွန်းမြင့်ရဲ့အောက်ကိုယုံနေနိုင်ကခရိုင်လုံရောင်ကြီးအညုံကင်းများကလည်းမြန်မာလာနိုင်ပါတယ်လွန်ခဲ့တဲ့အဆင့်တိရောက်လာနိုင်ပါတယ်ကြံဒေသတွေမှာတော့အလွန်မြန်မာရဲ့အဆင့်သာအများဆုံးရှိနိုင်ပါလိမ့်မယ်ဆိုတဲ့အကြောင်းတင်ပြရင်းညီကုန်းချိုးပါပါတယ်မြန်မာနိုင်ငံသူနိုင်ငံသားများအားလုံးတဘာဝ B100 မြန်မာကင်ဝေးနိုင်ကြပါစေ